တာနိုင်ငံကအိမ်ရှင်ဖြည့်လက်ခံကျင်းပမဲ့အာရှ23ဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရန်အတွက်အာရှဒေသရှိအသက်23နှစ်အောက်နိုင်ငံ43နိုင်ငံရှိအတင်းများဟာခြေစစ်ပွဲအဆင့်ဝင်ရောက်ရှင်ပြိုင်ခဲ့ကြပါလေ။ခြေစစ်ပွဲရဲ့အုပ်စုပွဲစဉ်အားလုံးပြီးမှတော့အာရှ23ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရတဲ့အတင်း16သင်းထိပေါ်ထွက်လာခဲ့ပါလေ။အဆိုပါ16သင်းထဲမှာအာဆီယံ၄နိုင်ငံဖြင့်ပါဝင်လာခဲ့တာကြောင့်ရှစ်တောင်အာရှရဲ့ဘောလုံးစင်တန်ဒူးတက်လာတယ်ဟုဆိုရမှာပဲဖြစ်ပါလေ။ပရမဆုံးတင်ရတော့ထိုင်းတင်ပဲဖြစ်ပါလေ။ထိုင်းယူနိုက်တက်တောင်တင်ဟာအဖွင့်ပွဲမှာဖိလစ်ပင်းကိုလာဂူဘူးရှိဖြစ်၎င်းဘင်္ဂလားဒေ့ကိုတောင်ဘူဘူးရှိဖြစ်၎င်းမလေးရှားကိုဇဘူဘူးမရှိဖြစ်၎င်းရမကူမအုပ်စုပထမဖြစ်ခြေစစ်ပွဲအောင်မြင်သွားခဲ့ပါလေ။ဒုတိယတင်ရတော့ဗီယက်နမ်တင်ပဲဖြစ်ပါလေ။ဗီယက်နမ်တင်ဟာအဖွင့်ပွဲမှာဂူအန်တင်ကို6ဘူဘူးမရှိဖြစ်၎င်းရီမင်တင်ကိုဇဘူဘူးမရှိဖြစ်၎င်းစင်ကာပူတင်ကို9ဘူစီတီဖြစ်၎င်းရမခွန်မအုပ်စုပထမဖြစ်ခြေစစ်ပွဲအောင်မြင်သွားခဲ့ပါလေ။တတိယတင်ရတော့အင်ဒိုနီးရှားအတင်းပဲဖြစ်ပါလေ။အင်ဒိုနီးရှားအတင်းဟာတရုတ်တိုင်ပင်တင်းကိုဂူဂူဂူမရှိဖြစ်၎င်း၊တာမီနစ်တန်တင်းကိုနဂူဂူမရှိဖြစ်၎င်း၊ရမ6မအုပ်စုပထမဖြစ်ခြေစစ်ပွဲအောင်မြင်သွားခဲ့ပါလေ။စဒုထအတင်းရတော့မလေးရှားအတင်းပဲဖြစ်ပါလေ။မလေးရှားအတင်းဟာအဖွင့်ပွဲမှာဘင်္ဂလားဒေ့ရှ်အတင်းကိုနဂူဂူမရှိဖြစ်၎င်းဖိလစ်ပင်းတင်းကိုလေဂူဂူမရှိဖြစ်၎င်းအနိုင်ရရှိခဲ့ပြီးထိုင်းတင်းကိုတဂူဂူမရှိဖြစ်ရှုံးနေကရမ6မှအကောင်းဆုံးအုပ်စုဒုတိယနေရာဖြစ်ခြေစစ်ပွဲအောင်မြင်သွားခဲ့ပါလေ။မြန်မာတင်းအရကာဂျီစတန်တင်းကိုသာတရီကစားနိုင်ခဲ့ပြီးကာတာနီတောင်ဂူရီးယားတင်းကိုရှုံးနေခဲ့တာကြောင့်ခြေစစ်ပွဲအောင်မြင်ခဲ့ခြင်းမရှိပါဘူး။အာရှ23ခြေစစ်ပွဲအောင်မြင်သွားတဲ့အာဆီယံကုန်ဆောင်နိုင်ငံ၄နိုင်ငံရဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။